ရန်ကုန်မြို့ဂျူလိုင်လာရဲ့မိုးစတဲ့ဘာဘာအောင်တို့နှစ်ယောက်တီးတလက်အောင်မတယောက်နဲ့တယောက်ထောက်ပံ့ညဘဝရဲ့လမ်းကိုရှောက်နောက်ဆုံးတစ်ခေါက်တွေ့လိုက်တော့ကလည်းငါခါရောက်ခောက်ထီလေးအောင်မတို့နှစ်ယောက်တူတူရှောက်ရဲ့မျက်ရည်တွေတပေါက်ပေါက်ကြောက်စရာလောကထဲမှာရှောက်လာရင်နဲ့တွေ့မိတဲ့ခူရီနဲ့ပေါက်ပေါက်မြောင်မြောင်ဖြစ်မလာခဲ့တယောက်တည်းတွေ့ရင်တောက်ခောက်ခောက်အနောက်တောင်မုတ်တုံးနဲ့မချခင်ရောက်လာတော့မဲမရှိတဲ့နောက်တယောက်တည်းလမ်းလျှောက်ရမှာအရန်ကြောက်တောင်မဆုံးပါရင်စင်ကာပူမှာနေတဲ့ကျင်နာလူစီသွားပြီပြန်သွားပြီနေနဲ့တကြတော့ကိုစိတ်ညစ်တဲ့ကနာဘေးချတဲ့ငါရဲ့မင်းကနာမမရှိပါစနေနေ့မှာတို့ရရှောက်သွားမယ်လူတွေပြောက်တော့နဲ့ကံပေါင်းဟာနေပူပါတယ်ငါခါရောက်တီကိုထုတ်ဆောင်မယ်အိုလူလစ်တဲ့ချိန်မင်းကံကိုငါနမ်းပေးမယ်ဒီပိုင်ရှင်လေးရဲ့ရှက်နေတာလားကွယ်